ကဲအားလုံးမင်္ဂလာပါကျွန်တော်ကတော့ယောရိဒကာကွယ်ရေးတပ်ဝန်ကြီးရဲ့စေဦးကြီးချုပ်ကိုပါလိုင်းဖြစ်ပါတယ်ဗျအခုလို့ဒီပွဲလေးကိုဖြစ်မြောက်အောင်ကူညီပါဝင်ပေးကြတဲ့ရဲဘော်ရဲဘက်အားလုံးကိုနဲ့တကွတက်ရောက်လာကြတဲ့လူကြီးမင်းများအားလုံးကိုအထူးကျေးဇူးတင်ကြောင်းလည်းပြောကြားခြင်းပါတယ်ကျွန်တော်အနေနဲ့ပြောချင်တာကတော့စေရင်နဲ့ပတ်သက်တဲ့အတွေ့အကြုံဖြတ်တန်းလာရတဲ့ဖြတ်တန်းနေရတဲ့ကြည့်သူအခြေအနေလေးတွေကိုပြည်သူလူထုကိုတင်ပြတင်တာလေးတွေရှိပါတယ်ဗျကျွန်တော်တို့ WDF ဟာဒေသနဲ့လူမျိုးကိုကိုစားပြုပြီးပေါ်ပေါက်လာတဲ့အခွင့်အရေးဖြစ်ပါတယ်သို့တော့ကျွန်တော်တို့အခွင့်အရေးဟာတနင်္ဂနွေလုံးလွတ်မြောက်ရေးအတွက်တိုက်ပွဲဝင်သွားဖို့ကိုလည်းတန်တိုက်တန်ချထားပြီးသားဖြစ်တယ်ဆိုတာကိုလည်းပြည်သူလူထုကိုပြောကြားခြင်းပါတယ်ကျွန်တော်တို့ WDF နဲ့ပတ်သက်ပြီးဖွဲ့စည်းပေါ်ပေါက်လာပုံလေးကိုလည်းပြောပြခြင်းသေးတယ်ဗျဖေဖော်ဝါရီ1ရက်နေ့အာဏာသိမ်းပြီးကလေးကစတင်ပြီးဆန္ဒပြခဲ့ကြတယ်ဆန္ဒပြရင်းနဲ့စဉ်းစားမိတာလေးကလက်နက်ကင်တော်လမ်းမရမယ်လို့ဆုံးဖြတ်ခဲ့ပြီးစိတ်ဓာတ်ချင်းတူတဲ့ရဲဘော်ရဲဘက်စေကနန်းလေးတွေနဲ့စတင်ဖွဲ့စည်းခဲ့တယ်ဗျစတင်ထူထောင်ခြင်းကဆိုရင်စစ်ပညာတက်မြောက်သူတွေနေပါပေမဲ့ရရလေးနဲ့တိုက်ပွဲဝင်ခဲ့ကြတယ်နောက်ပိုင်းမှာဘိုင်းပညာလေးတွေတင်ယူပြီးရိုးရာသူမိခကြိုးလက်နဲ့လေးတွေဝယ်ယူတယ်တိုလန်ဝယ်ယူပြီးမှတိုလန်ခဲ့ကြတယ်ပေါ့ပါဝင်သူတွေနေပါပေမဲ့လေတိုအောင်မြင်မှုတချို့ရလာခဲ့တယ်အဲ့ဒီလိုနဲ့လူငယ်များဟာလက်နဲ့ကိုင်းတိုလန်ကြီးကိုစိတ်ဝင်စားလာတယ်စိတ်ဝင်စားလာတာနိုင်အောင်လဲကျွန်တော်တို့ရှစ်ဆောင်လမ်းပြလုံနိုင်ခဲ့ပါတယ်ဒါကြောင့်ကျွန်တော်တို့ WDF တပ်ဖွဲ့အတွင်းကိုရဲဘော်တွေတဖြည်းဖြည်းဝင်ရောက်လာခဲ့ရာဆိုရင်အခု၅မြို့နယ်ကိုလည်း၅မြို့နယ်ကိုစုစည်းနိုင်ပြီအထိစုစည်းနိုင်ပြီတရင်၁၆ရင်းအထိဖွဲ့စည်းနိုင်ခဲ့ပါတယ်အခုလိုရုံးနယ်တစ်ခုလုံးစီးလွင်ညီညွတ်မှုရပြီးအောင်မြင်မှုတွေလည်းရခဲ့ပါတယ်အခုဆိုရင်လူအင်အားအများအပြားတိုးတက်လာတာကြောင့်လက်နက်အင်အား KMB ကြောင့်အင်အားတွေလည်းလိုအပ်ချက်တွေမြှပြနေတာဖြစ်ပါတယ်။သို့တော်လည်းကျွန်တော်တို့ရဲဘော်ရဲဘက်တွေဟာစိတ်ဓာတ်မကျဘဲနဲ့တိုလန်ရည်ရည်မှန်ချက်အပြည့်အဝနဲ့တိုက်ပွဲဝင်နေစေဖြစ်တယ်ဆိုတာကိုလည်းပြည်သူလူထုကိုပြောကြားခြင်းပါတယ်။ကျွန်တော်အနေနဲ့ကလည်းရဲဘော်ရဲဘက်တွေနဲ့အတူအခက်အခဲများစွာကိုအတူတကွကြိုဖြတ်ရင်းရည်မှန်ချက်အောင်မြင်အောင်ကြိုးစားနေလျက်ဖြစ်ပါတယ်ဗျ။ဒါကြောင့်ရဲဘော်တွေအားလုံးကိုစစ်ရေးစစ်တီးပြဝအောင်တိုင်းရင်းသား EAO တွေနဲ့ချိတ်ဆက်ပြီးကြမှာရဲဘော်တွေကိုစစ်ပညာတွေကိုသင်ယူစေခဲ့ပါတယ်လက်ရှိအချိန်ထိစစ်ပညာတွေကိုဟိုစစ်လွတ်မှုသင်ယူနေသေးတယ်လည်းအများကြီးရှိပါတယ်ဗျကျွန်တော်ရဲ့ခံယူချက်ကတော့ရဲဘော်တွေကိုအရေးအတွေ့ပြဝမှဒါလင်းစစ်အာဏာရှင်ကိုတော်လှန်တဲ့နေရာမှာအထိခိုက်ကြဆုံးနေမှာဖြစ်တယ်လို့ကျွန်တော်အနေနဲ့ခံယူပါတယ်ကျွန်တော်တို့ဝိုင်းဒီဘက်မှာအများသောအားဖြင့်ခေတ်ပညာလေးတွေစုစည်းထားတဲ့အဖွဲ့အစည်းဖြစ်လို့တော်လန်ရေးမှာအဓိကကျတဲ့လက်နက်ခရမ်းအတီထွင်ထုတ်လုပ်မှုတွေကိုအခုဆိုရင်တိုးတက်အောင်မြင်မှုတွေလည်းရရှိနေပါပြီလို့သို့တော့ဝိုင်းဒီရဲ့ဟာငွေကြေးအင်အားမပြည့်စုံသေးတဲ့အတွက်တီထွင်ထုတ်လုပ်တဲ့လက်လုံများကိုအသုံးချပြီးတိုက်ပွဲဝင်နေကြရတယ်ဘာကြောင့်လဲဆိုတော့ပြပထုတ်လက်နဲ့တီကိုဝေယူတက်ဆင်နိုင်မှုအားနေတဲ့အတွက်လူငယ်များရဲ့တီထွင်ကြံစားထုတ်လုပ်မှုကိုအားကိုးအားထားပြုနေရတယ်ဗျလက်ရှိအောင်မြင်နေတဲ့ပစ္စည်းလေးတွေလည်းရှိပါတယ်အဲ့ပစ္စည်းလေးတွေကတော့ပြည်သူလူထုကိုသတင်းပါကျင်တာက60မမ80မမရော့ကက်မစ်ဆိုင်းတွေနဲ့ပခုံးတန်းတောင်ချတွေကိုလည်းထုတ်လုပ်နိုင်ခဲ့ပြီလို့ပြောကြင်ပါတယ်ဗျကျွန်တော်တို့ထုတ်လို့ရေးပညာရှင်တွေရဲ့နဲ့အဖွဲ့သားတွေဟာဒီတက်မကဆန်းသက်ကောင်းမွန်တဲ့တီထွင်မှုတွေကိုအောင်မြင်မှုတွေရရှိအောင်ပြည်သူလူထုထံချပြနိုင်ဖို့အတွက်ကြိုးစားနေတာကိုလည်းပြည်သူလူထုကိုပြောချင်ပါတယ်ဒီလိုအောင်မြင်မှုတွေကိုရရှိဖို့အတွက်ရဲဘော်တွေရဲ့အသက်ခံတာရင်းပြီးလှုပ်ဆောင်နေရတာကိုလည်းကျွန်တော်သိသလိုပြည်သူလူထုအားလုံးကိုလည်းသိစေချင်ပါတယ်ကျွန်တော်ကိုရဲတစ်ခုဟာဆိုရင်အောင်မြင်ထားတဲ့ပစ္စည်းတစ်ခုကိုစံသက်ပြတ်ခတ်ပြရင်းနဲ့
干么刚做片，立的片送胸开下来，今朝没休息人，过来人家送胸都开来，今朝也不着，人来嘛，晚来木就怪木睡点下午，别着吧，没点那嘛么好包，多来一下，没必送呢，木的呢，照片也没收了哦，拿来别买，都爱吃对面边拉的着，公家的来得大的，地砖头路也有嘞，顺路铺。没骗难免无恙，这老头嘛，一肚子实在没家哦，又得开下来，下来面子洗开不挂嘞。你把皮肚面哦，表情那个咯，玩的一下皮肚露出一撮，是俺那先生的家送的一滴，得过不然啦，没差呗。到兰达开，再不问多买塑料哦，今年那边嘛，给你去接嘛嘞。皮肚露出奶奶嘞，这老头玩的也不嘛。地铁不比反包姑娘被家暴过来，女女在大爷看见嘛嘞？这老罗奶奶嘞，这做 democracy， 安慰下地铁，在不会问多嘛，吃点塑料，叫家人呢呗，理工出来罢了，怎么样？